မင်္ဂလာပါခုတစ်ခေါက်မှာတော့နိုဝင်ဘာလမှာပြန့်နှံ့လာနိုင်ခြေရှိတဲ့သတင်းတူသတင်းမှိုင်းနဲ့ပတ်သက်ပြီးသတင်းဖတ်ရှုသူတွေအနေနဲ့ကြိုတင်သတိထားမိနိုင်အောင်လို့ဖော်ပြတင်ဆက်သွားမှာပါပြီးခဲ့တဲ့အောက်တိုဘာမှာတော့တိုက်ပွဲနဲ့သက်ဆိုင်တဲ့သတင်းမှားတွေဘာသာရေးနဲ့ဆက်နွယ်တဲ့သတင်းမှားတွေဒီပညာနဲ့သက်ဆိုင်တဲ့သတင်းမှားတွေစတဲ့သတင်းတူသတင်းမှားတွေဆက်လက်ပြန့်နှံ့ခဲ့ပါတယ်လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံတော်ဝန်ကတိုက်ပွဲတွေနဲ့ဆက်ဆက်ပြီးလက်နက်ကိုင်တပ်ဖွဲ့တွေအချင်းချင်းကြားလက်နက်ကိုင်တပ်ဖွဲ့နဲ့ပြည်သူတွေအကြားမှာလူမျိုးရေးဘာသာရေးလှုံ့ဆော်မှုတွေအပြင်သတင်းတူတွေနဲ့ရောရှက်ပြီးဖြန့်ဝေတာကိုတွေ့ရပါတယ်ဒါကြောင့်တိုက်ပွဲသတင်းတွေနည်းမြေခြေရင်နဲ့ပတ်သက်ပြီးတခြားဒေသကပုံတွေဒါမှမဟုတ်တခြားဖြစ်စဉ်ကပုံအဟောင်းတွေအပါအဝင်ဗီဒီယိုဖိုင်အတူတွေနဲ့အတူဂိမ်းဖိုင်တွေဉာဏ်တူနည်းပညာနဲ့ဖန်တီးထားတဲ့ AI ဖန်တီးမှုတွေပြန့်နှံ့နိုင်ပါတယ်တစ်ဆက်တည်းမှာပဲမြေပြင်ခြေနေတွေဖြစ်စဉ်တွေနဲ့ပတ်သက်လို့ယုံကြည်စိတ်ချရပြီးအမိကိုကင်းတဲ့မီဒီယာတွေအပါအဝင်သက်ဆိုင်တဲ့သတင်းနဲ့ပြန်ကြားရေးတွေရဲ့တရားဝင်ထုတ်ပြန်ချက်တွေကိုလည်းဖတ်ရှုဖို့လိုပါတယ်။တိုက်ပွဲတွေကဆက်လက်ပြင်းထန်နေတာကြောင့်တိုက်ပွဲသတင်းတွေနဲ့ပတ်သက်လို့သတင်းတူသတင်းအမှားတွေဆက်လက်ပြန့်နှံ့လာနိုင်ပါတယ်။နိုဝင်ဘာလထဲမှာကြာရောက်မဲ့အထင်ကြီးရဖြစ်စဉ်တွေအနေနဲ့နိုဝင်ဘာ25ရက်နေ့ဟာမြို့သမီးများအပေါ်ကြမ်းဖက်မှုပပျောက်ရေး16ရက်တာလှုပ်ရှားမှုစတင်တဲ့နေ့ဖြစ်ပါတယ်။ဒီလိုနေ့တွေမှာအရင်ကလှုပ်ရှားမှုပုံအဟောင်းတွေပြန်လည်ဖြန့်ဝေလာနိုင်တာကိုသတိပြုဖို့လိုပါတယ်။နည်းပညာခေယတိုးတက်လာတဲ့ဉာဏ်ရည်တုနည်းပညာ AI ဟာလေဒီနှစ်ခေတ်မှာတော့လူတိုင်းအတွက်လေ့လာသိထားတဲ့အပြင်သတိလဲထားတဲ့နည်းပညာတစ်ခုဖြစ်ပါတယ် AI ကိုအသုံးချပြီးချိမ့်ချောက်တာတွေငွေညစ်တာတွေလိမ့်နေပုံဖော်သတင်းမှဖြန့်နေရတယ်လေရှိနေနိုင်တာမလို့အထူးသတိပြုရပါမယ်ဒါကတော့နိုဝင်ဘာလအတွင်းမှာပြန့်လည်လာနိုင်ခြေရှိတဲ့သတင်းတုသတင်းမှားတွေကိုကြိုတင်သတိပြုနိုင်အောင်တိဆက်ပေးခဲ့တာပဲဖြစ်ပါတယ်မိမိဖတ်ရှုလိုက်တဲ့သတင်းတိုင်းကိုချက်ချင်းမယုံကြည်ပဲတရားဝင်ထုတ်ပြန်ချက်တိကျတိကျတဲ့သတင်းရင်းမြစ်တွေနဲ့အတူလွတ်လပ်ပြီးအမိကိုကင်းတဲ့သတင်းဌာနတွေကနေတစင်းတိုက်ဆိုင်စစ်ဆေးကြဖို့လိုအပ်ပါတယ်။မီဇီမာကိုကြည့်ရှုအားပေးနေတဲ့သူတွေအနေနဲ့လည်းစစ်ဆေးစီခြင်းတဲ့သတင်းတွေရှိခဲ့ရင်မီဇီမာကိုပေးပို့လို့ရပါတယ်။ပေးပို့မယ်ဆိုရင် t.ly/agfbz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်ဆေးစီခြင်းတဲ့သတင်းအကြောင်းအရာကို link နဲ့တကွာပေးပို့ပေးဖို့မြစ်တာရက်ခန့်အပ်ပါတယ်။ Good Media ကိုဆက်လက်ကြည့်နေမှာကိုပရိသတ်တွေထောက်ပံ့ပေးဖို့အကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မီဇီမာ TV channel မှာမမဝူတင်ချင်ကိုဦးနိုင်ကြောင်းလေးအတိအပြီးဖိတ်ခေါ်လိုက်ပါစေ။